ကျွန်တော်တို့အားလုံးအားပတ်သက်ပြီးအောင်လို့ပေါ်ပေါ်နေတဲ့တောင်တန်းကြီးမှာညီညီညွတ်ညွတ်တိုက်ပွဲဝင်နေကြတဲ့ကျင်းပြတဲ့အတွက်တောင်တန်းကြီးတော့ဒီပြည်မှာစစ်တပ်ကအောင်နာလို့ပြည်မှာဒီလေတောင်တန်းစစ်တပ်ကအောင်နာပါလေဒါကြောင့်ကျွန်တော်တို့ဝန်ထမ်းကြီးတိုင်းမှနေနေခဏလောက်ရင်းသားပေးတော့ပါ အဲ့တော့ကျွန်တော်တို့နိုင်ငံရဲ့အာဏာကိုမတရားလူယူတိုက်ပိုက်တာတွေစစ်ကောင်စီကတပ်ပြီးပြောင်းဝင်နေတယ်မလုံနိုင်ဘူးအတွက်တို့ရဲ့ဝင်ဝင်နေပြတဲ့တောက်ကောင်တွေကိုကျွန်တော်တို့အားမပေးခြင်းနဲ့မြင့်တဲ့ချိန်ပေါ်မှာပြပါတယ်အရေးအားလုံးအားကြီးအရေးအားလုံးဟာ